ရှိကလေးသားပါတော့မိဘမိသူညီကောင်မောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာမိဘမိသူများခင်ဗျာကျွန်တော်တို့ဗုဒ္ဓဘာသာမြန်မာနိုင်ငံတော်မြန်မာသလိုချင်းတော့ဝါထုံးဘာကာလာမနေ့စဉ်နေ့တိုင်းမှာပြလို့လေ့ကြည့်တယ်အားလုံးနောက်လို့ပြတော်ဘဲကိုဒီနေ့မနေ့လေးနိုင်အချိန်မှာစတင်ချင်းမှာပြလို့နေရဖြစ်ပါရခင်ဗျာဒီလိုမျိုးချင်းမှာပြလို့တာဆိုလို့ချင်းလည်း27ချင်းမျိုးရှိပြီလို့လည်းသိရပါရခင်ဗျာဒီနေ
မိဘပြည်သူများခင်ဗျာနန္ဒလေးနိုင်ဆိုတာလဲလမ်းမကြီးတစ်ချောင်းမှာတန်ဃာတော်များဟာစီကားနေပါပြီအလူချင်းများကလည်းတန်ဃာတော်များကိုဆွေများလောင်းလူပူတော်နေတာကိုကြည့်ရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာဗုဒ္ဓဘာသာဝင်တယောက်ဖြစ်ရတာဟာအင်မတန်မကိုဂုဏ်ယူစရာပါပဲတန်ဃာတော်များအတွက်ကဲ့ရန်ဆွေများကိုလည်းခုပေးနေသူများဟာလည်းအင်တိုင်းအားတိုင်းလုပ်ကြနေတာကိုလည်းတွေ့ရပါတယ်ဒီလိုအာယုံသွန်းလောင်းလ
တန်ကားတော်များ1500လောက်တည်ရှိပါတယ်တို့အခမ်းအနားကျင်းပခြင်းအကြောင်းရင်းရတော့ဒါဥရောစပြီးတော့တက်တဲ့9နှစ်မြောက်ဖြစ်သွားပြီပေါ့9နှစ်မြောက်မှာပသိမ်မြို့ပေါ်မှာဝါဆိုဝါကတ်တော်မူကြတဲ့တန်ကားတော်တွေသောအာဟာရသုံးသဗ္ဗယဒါမျှတစေဘူးပေါ့သောအာဟာရသုံးသဗ္ဗယမမျှလို့ရှိရင်မြတ်ဗုဒ္ဓရဲ့သာသနာတော်မြတ်ကြီးဟာအရှိခန့်ပြီးတော့တည်တတ်မှာမဟုတ်ဘူးဒါကြောင့်မလို့တို့တွေပေါ့စုပြီးတော့အားလုံးမြို့ပေါ်မှာရှိတဲ့တန်ဃာတော်တွေသောအာဟာရသုံးသဗ္ဗယမျှတအောင်ငါတို့ပြည့်ပြည့်စုံစုံဖြစ်အောင်လောက်လူမယ်ပူဇော်မယ်ဆိုပြီးတော့ဒါအားလုံးအသင်းသူအသင်းသား58ဦးနဲ့ဖွဲ့စည်းပြီးတော့ဒါလောက်လူပူဇော်ခြင်းဖြစ်ပါတယ်လောအဘေးတွေအနေနဲ့ရတော့တညကိုလူ40 50လောက်ရှိပါတယ်အဖွဲက6ဖွဲလောက်ရှိတယ်အဖွဲ6ဖွဲလောက်ပါတညကိုတစ်ဖွဲတညကိုတစ်ဖွဲလူ40 50ပေါ့အဲ့လိုနဲ့ဒါဒီဆောလောင်းအသိကြီးကိုလဲပတ်နေတာဖြစ်ပါတယ်ဝရွေးကာလမှာတော့နေ့စဉ်လိုလိုနေ့စဉ်တိုင်းပေါ့တော့တနင်္လာနေ့မှာအပတနင်္လာနေ့ဆိုတော့တနင်္လာနေ့ကတော့သူကဟိုဆောလောင်းအသိတစ်ခုရှိတာဟုတ်ကျန်တဲ့6ရက်ကတော့ဒီပသိဆလောင်းသိင်းရပဲမြို့မဆလောင်းသိင်းရပဲအမြဲတမ်းလောင်းပြီးနေပါတယ်မနစ်ကနဲ့ဒီနေ့ကွာခြားတာတော့ဒီနေ့ကတော့နည်းနည်းတန်ခါအရေးအတွက်တော့နည်းနည်းနေသွားတယ်ဒါမလို့ဆုံးလောင်းလူပူဇော်မှုမှာတော့နှစ်တိုင်းနဲ့ပို့ပြီးတော့များတယ်ပါဆိုတော့ဟင်းဆိုရင်လည်းပဲဟာလာနှစ်မဲသုံးမဲလေးမဲအဲ့လိုလောင်းရတယ်လူပွဲပစ္စည်းတွေဆိုရင်လည်းတန်ခါတော်တွေတအားရတယ်လူပွဲဝတ္ထုရောလူပွဲပစ္စည်းတွေရောတော့တကသင်္ကန်းဆိုရင်လည်းတပားကိုနှစ်ဆုံသုံးဆုံစီရကြတယ်ပေါ့ဒါမြို့ပေါ်ရှင်တန်ဃာတော်တွေအကုန်လုံးပေါ့နော်ဒါနေပြည်တော်ကလည်းလာလောင်းနေရန်ကုန်ကလည်းလာလောင်းနေအဲအဲ့လိုပေါ့အားလုံးဝိုက်ပံ့ပိုးတဲ့အတွက်မြို့ပေါ်ရှိတဲ့တန်ဃာတော်တွေကတော့အားလုံးပြည့်ပြည့်စုံစုံဖြစ်ပါတယ်ဥရောအနေနဲ့ကတော့ဗုဒ္ဓဘာသာဗမာလူမျိုးတွေဖြစ်တဲ့အပေါ်မှာဒီတန်ဃာတော်တွေဟာဒီဆွမ်းအာဟာရဆွမ်းသဗ္ဗယမြားမှသာသနာတော်မြတ်ကြီးရဲ့ပရိယတ်တိသာသနာပရိပတ်တိသာသနာဟလာဒီသာသနာတွေကိုဆရာတော်တွေဟာအချိန်ပြည့်ထမ်းဆောင်နိုင်မှာဒီဆုံးအာဟာရဆုံးသဗ္ဗယမမြတ်ရင်ဒီတန်ဃာတော်တွေဟာဒီသာသနာတော်ပရိယသာသနာပရိပတ်သာသနာကိုထမ်းဆောင်နိုင်မှာမဟုတ်ဘူး။ဒါကြောင့်မလို့အဓိကကြတဲ့เนาะတေနမူလံသာသနာသာဘောဇဏံဗုဒ္ဓဝဏိတံဆိုတဲ့အတိုင်းမြတ်ဗုဒ္ဓချီးမွမ်းတော်မူတဲ့သာသနာတော်ရဲ့အဓိကအမြင့်သဘောဖြစ်တဲ့ဒီဆွမ်းလောင်းခြင်းလုပ်ငန်းကိုဥရုအနေနဲ့ဒါเนาะအဓိကအထားပြီးတော့ဥရုအနေနဲ့ဒါဆောင်ရွက်တာဖြစ်ပါတယ်ဒီဆုံးအားသာဆုံးပါသဗ္ဗယမမျှရင်တန်ဃာတော်တွေဟာဒီသာသနာတွေကိုမထိမ့်သိမ့်နိုင်ဘူးမဆောက်ရှောက်နိုင်ဘူးဆိုတော့အချက်ကလေးကိုအလေးကရုပြုပြီးတော့အာဒါဥရောအနေနဲ့ဒါစီစီလုံးလုံးပြောပြောရှင်းရှင်းနဲ့ဆောက်လုံးလှူရခြင်းပဲဖြစ်ပါတယ်ဥရောအနေနဲ့ကတော့ရှေ့ဆက်ဆောင်ရမယ်ဆိုတော့ဥရောဒါဘောလေးဘလူးခေါ်မလဲဟိုလုံနိုင်သရွေ့ပေါ့ဥရောတွေလုံနိုင်သရွေ့အားလုံးဒါညီညာနဲ့တို့လုံးကြမယ်ဟာလာပြီးတော့ဥရောအနေနဲ့ကလည်းပဲညွန့်နယ်လုံးဆိုင်ရာသာသနာကျိုးဆောင်ဖွဲ့ဆိုတော့ပြောပါပါရှိတဲ့ဟာလာဟိုဂိုင်းမူတိရချင်းမူချင်းပါတဲ့ဝိနည်းဓမ္မစာမေးပွဲကြီးတွေဟာလာဝိနည်းအဓိကစာမေးပွဲကြီးတွေပြီးတော့အစိုးရရဲ့ပါဠိပဋ္ဌာန်းစာမေးပွဲတွေဓမ္မစရိယစာမေးပွဲတွေဒါတွေကိုလည်းဥဒဝနေပြီးတော့ဥသိပြီးတော့ကျင်းပါတာဟုတ်ပြီးတော့ဒီဟာတွေကိုအားလုံးလုပ်ကြတဲ့အတွက်ဟာလာဒီသာသနာတော်မြတ်ကြီးကိုပိဆက်လူတန်းတွေတော့ဥဒဝအနေနဲ့ရတော့ဒါအမတန်မှဝမ်းမြောက်တာပေါ့ကြည်နူးတာပေါ့ပါရုလည်းခေါ်တာပေါ့လုံးနိုင်သေးတယ်လဲဆက်လုသွားမယ်လို့ဥရုအနေနဲ့ဆုံးဖြတ်ထားတာဖြစ်ပါတယ်အဲနောက်ဆုံးအနေနဲ့ပြောချင်တာကတော့ကိုဥရုသာသနာပြုလုပ်ငန်းတွေကိုအားလုံးမြင်တွေ့ကြတဲ့ဗုဒ္ဓဘာသာဝင်တွေလည်းပဲဒါအမတန်မှအရေးကြီးတဲ့လုပ်ငန်းတစ်ခုဖြစ်တယ်ဒါကြောင့်မလို့တို့တွေလည်းပဲဟာလာဒီပသိမ်မြို့မှာဆွမ်းလောင်းအသိကြီးလိုပဲ
တို့တွေလည်းဖြစ်အောင်ကြိုးစားကြမယ်လောင်းလူပူဇော်ကြမယ်ဆိုတော့စိတ်ဓာတ်မျိုးလေးတွေနဲ့သာသနာပြုစီခြင်းပါတယ်။သံဃာတော်များအားဆုံးလောင်းပြီးမှာတော့ရေသက်ကြမင်္ဂလာအခမ်းအနားကိုစတင်ခဲ့ပါတယ်။မိဘပြည်သူများခင်ဗျာအခမ်းအနားအစပါတော့နမောတတ္တသုံးချက်ရုပ်စုခဲ့ပါတယ်။အဲဒီတော့ဆရာတော်ကြီးများမှာဘာဘာသီလပေးကြမှုအားတက်ရောက်လာသူများမှာဘာဘာသီလခံယူခဲ့ကြပါတယ်။ အဲ့ဒီတော့ဆရာတော်ကြီးများအားအလွယ်ဝတ္ထုပစ္စည်းများဆက်ကဲခဲ့ကြပါတယ်ဆက်လက်ပြီးရေသက်ကြအများပေးဝေခဲ့ပါတယ်အဲ့ဒီတော့အခမ်းအနားကိုဗုဒ္ဓသာသနာစီတံတိတ်တူ၃ရေရွှေဆိုတာအခမ်းအနားကိုအောင်မြင်စွာရုပ်သိမ်းခဲ့ပါတယ်ကျွန်တော်တို့မိသားစုကတော့ဒါဟို ဒီကအဖေကဥဆောင်ပြီးတော့ကျွန်တော်လွန်ခဲ့တဲ့ဆယ်နှစ်လောက်ထဲကနှစ်ဆယ်နှစ်တိုင်းဒီဝါကျောင်းမှာပါဟိုသုံးသက်တာဝန်ယူပြီးတော့အဲ့လှူနေကြပါအခုဒီအဖွဲ့တာအကျိုးဆောင်အဖွဲ့လက်ဆက်ရောက်တော့2013မှာစအသစ်ပြန်ဖွဲ့စည်းတာပေါ့အဖွဲ့စည်းတဲ့ထဲမှာလည်းကျွန်တော်ကိုနိုင်ကလည်းဒီအသင်းအဖွဲ့မှာဗန္ဓာယမှုတရားဝင်နေနဲ့ပါဝင်နေပါတော့အဒီလက်ပို့ပြီးတော့ကျွန်တော်တို့ကြဲကြ
ဖွဲ့ကအများကြီးလဲစီမံပြီးတော့ဆောင်ရွက်တယ်ဒီထဲမှာမှဒီစွန်းနက်ကိုလည်းကျွန်တော်တို့မိသားစုအနေနဲ့ပါဝင်ပြီးတော့နှစ်ဆက်တစ်တိုင်းလုပ်ပေးပါတယ်မဒီစွန်းငံအတန်ကားတွေကိုမြင်ပြီးတော့စွန်းတော့တဲ့ပြည်သူ့ကုသိုလ်ကကျွန်တော်တို့ဘာထဲမှာမလဲနိုင်ဘူးကျွန်တော်တို့ကုနိုင်ကလည်းခံစားမှုကလည်းဘာထဲမှာမလဲနိုင်ပါဘူးကျွန်တော်တို့နှစ်ဆက်တစ်တိုင်းဒီမောင်မားဒီမိသားစုတွေအမြဲတမ်းစီးလုံးလုံးနဲ့ကျွန်တော်တို့အမြဲတမ်းစွန်းကိုအမြဲတမ်းတနက်ကိုတာဝန်ယူပြီးတော့လောင်းမယ်လို့စိတ်ကူးထားပါတယ်ဆေးဆက်ပြီးတော့ကျွန်တော်တို့ကဒီကျွန်တော်တို့တရားကျောဆောင်အဖွဲ့ကအခုလိုမျိုးစီးလုံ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 းနဲ့ကျွန်တော်တို့ဒီစွန်းလောင်းသိန်းကြီးကိုကောင်းဆက်တဲ့ကောင်းအောင်ဒီစိတ်ကြီးလို့ဟိုပြုလုပ်ပြီးတော့ဆောင်ရွက်နေတဲ့အခါမှာကျွန်တော်တို့တွေကလည်းဒီကိုမျိုးကိုရွာမှာကျွန်တော်တို့ဒီပသိမ်မျိုးကိုစားပေါ့နော်ပသိမ်မျိုးစီမျိုးသားတွေအကုန်လုံးကိုပါဝင်မလာအောင်ဒီစွန်းလောင်းကြီးသိန်းကြီးကိုယုံကြည်မှုရှိပြီးတော့ဒီလိုမျိုးထိုက်ထိုင်တန်တဲ့ကျွန်တော်တို့လာလောင်းပေးတဲ့ဆွမ်းလူရှင်များကိုလည်းဆွမ်းလူရှင်တွေကိုကျွန်တော်တို့ကကျေးဇူးတင်ရှိပါတယ်အဲကျွန်တော်တို့ဒီလိုယုံကြည်မှုနဲ့ဆွမ်းလာလောင်းနေတဲ့အတွက်ဒီတန်ခါတောင်ကျော်ကိုလည်းကျွန်တော်တို့ဆွမ်းဟင်းကိုကျွန်တော်တို့ကောင်းကောင်းမွန်မွန်စီမံပေးနိုင်တယ်အဲဒီဆွမ်းလူရှင်တွေရဲ့ယုံကြည်မှုရခြင်းအပြင်ကျွန်တော်တို့ဆွမ်းလောင်းသိန်းကြီးလည်းအများကြီးကုသိုလ်ရရှိပါတယ်လို့ကျွန်တော်ခံစားရပါတယ်မိဘပြည်သူများခင်ဗျာမိဘပြည်သူများဒီနေ့မြင်တွေ့ခဲ့တာကတော့ဝါထွန်းဝါပါအာယုံသုံးလောင်းလူပူတော်ဝယ်နဲ့ရေသက်ချလူတော်မေကလာခန္ဓာကိုမိဘပြည်သူများမြင်တွေ့ခဲ့တာဖြစ်ပါခင်ဗျာဒီစီစီကိုချီးမွမ်းနေတဲ့မိဘပြည်သူများလည်းချိတ်ဆက်ပြီးတော့အမျိုးဘာသာသာသနာအကျိုးကိုဆောင်ရွက်နိုင်မယ်လို့လည်းမျှော်လင့်မိပါခင်ဗျာမိဘပြည်သူများအားလုံးကိုကျေးဇူးထူးပဲတရှိပါခင်ဗျာ